ပုဂ္ဂလိကဒါနထက်တန်ခိကဒါနကမြတ်တယ်တဲ့ဟင်ဘိသက်တို့စိတ်ကိုဝင်စားလားမသိဘူးပုဂ္ဂလိကဒါနထက်တန်ခိကဒါနကမြတ်တယ်တဲ့အသေးစိတ်ရှင်းစရာမလိုဘူးဒီလူတွေဉာဏ်ရှိပြီးသားပုဂ္ဂိုလ်ကိုရည်ရွယ်ပြီးတော့ပုဂ္ဂိုလ်ဇွဲနဲ့လှူတာဒီဖုန်းကြီးကိုကြည်ညိုတယ်ဒီလူကိုမြတ်တာရှိတယ်ဒါကြောင့်ဒီလူကိုဒီဖုန်းကြီးကိုပေးမယ်အဲ့ဒါပါလေပုဂ္ဂလိကဒါနတန်ခိကဒါနဆိုတာကပုဂ္ဂိုလ်ကိုမဆွဲဘူးတသာသနာလုံးမှာရှိတဲ့တန်ခါတွေရဲ့ဂုဏ်အရိယာတန်ခါရဲ့ဂုဏ်ကိုအာယုံပြုပြီးတော့တန်ခါဂုဏ်ကိုရည်မှန်းပြီးတော့လှူလိုက်တာအဲ့ဒါကတန်ခိကဒါနအဲ့ဒီမှာတန်ခိကဒါနသည်ပုဂ္ဂလိကဒါနတဲ့အစာပေါင်းများစွာမြတ်တယ်ကုံရတာချင်းအတူတူနော်အဲ့ဒါကိုစတော်ကြီးကဘယ်လိုရှင်းပြလဲဆိုတော့လှူတဲ့လူမှလည်းပဲငါလူထားတာကောင်းကောင်းမှသုံးတာဟုတ်ရဲ့လားလို့အဲ့ဒါလို့နောက်ပိုင်းရှုပ်เสียမလို့အလှခံတဲ့ပုဂ္ဂိုလ်မှလည်းပဲငါကိုဘယ်သူကလှူထားတာလို့သူစဉ်းစားเสียမလို့အလှရှင်ကိုအားနာเสียမလို့တန်ခိကဒါနကြတော့ပုဂ္ဂလိကဒါနကြတော့အလှရှင်ကလည်းပဲအလှခံဘောကိုတန်ရောစဉ်မပြတ်ဘူးအလှခံကလည်းအော်သူတို့ကလှူထားတာဆိုသူတို့မျက်နှာကြည့်နေရတယ်တန်ရောစဉ်လေးအမြင့်တန်းတယ်နော်တန်ခိကဒါနကြတော့အဲ့ဒါမျိုးမရှိဘူး။ဒါကြောင့်တန်ခိကဒါနသည်ပုဂ္ဂလိကဒါနနဲ့အများကြီးမြတ်တယ်။ကြိုးစားပြီးတော့လုံနိုင်ဖို့လိုတယ်။ခုဦးဇင်းတို့တရားတော်မတို့သာသနာတွင်မှာဆိုတော့တန်ဃာတွေနဲ့မကင်းနိုင်ဘူး။လှူရင်တော့တန်ဃာတွေပဲများများလှူကြတာပဲလေ။အဲ့ဒီလိုလှူတဲ့နေရာမှာတန်ခိကဒါနဖြစ်အောင်လှူတတ်ဖို့အရေးကြီးတယ်။အဲ့ဒါကိုမင်းကွန်းစတော်ကြီးကဘယ်လိုညွှန်ပြလဲဆိုတော့ဘုန်းကြီးတစ်ပါးပါကိုယ့်အိမ်ရောက်လာတယ်တိလားမရှိဘူးလို့သိတယ်ဆိုအောင်တော့တန်ခါကုံကိုရည်မှန်းပြီးတော့လှူရမယ်ဆိုရင်တန်ခိကဒါနဖြစ်တယ်။ဟာဒီဘုန်းကြီးတိလားမရှိဘူးလို့သိရတဲ့တည်းတပည့်တော်တို့ကတန်ခါကုံကိုဘလို့လို့မှန်းတက်ပါမတုံးလို့အဲ့ဒါလို့မပြောနဲ့။တန်ခါအားလုံးရဲ့ကိုစားတနည်းအားဖြင့်ဖခင်ရဲ့ကိုစားရုပ်ွားတော်လို့သဘောထားပြီးတော့နော်။ဖခင်လက်ထက်ကစားဆင်းသက်လာတဲ့အရိယာတကယ်တန်ခါအစစ်တန်ခါမှန်ကြီးတွေရဲ့ဂုံကိုရည်ရွယ်ပြီးတော့မြတ်စွာဘုရားရဲ့သာသနာတော်ကိုဆက်လက်ပြီးတော့လက်ဆင့်ကမ်းနေကြတဲ့ပုဂ္ဂိုလ်တွေလို့တန်ခါရဲ့ဂုံကိုအာယုံပြုပြီးတော့လှူလိုက်မယ်ဆိုရင်တန်ခိကဒါနဖြစ်တယ်။စိတ်ထဲကယုတ်တလားမြတ်တလားလို့စဉ်းစားနေတာကိုကစပြီးတော့ကိုယ့်ရဲ့အကျိုးကိုငဲ့နေတာ။ပုဂ္ဂိုလ်ကိုဆွဲပြီးတော့ပုဂ္ဂိုလ်ရဲ့ဂုံအနိုင်မြင့်ကိုစိတ်ထဲကစဉ်းစားနေသေးတယ်ဆိုရင်ကိုအဲ့ဒီဒါနသည်သိအစင်မရှိဘူး။ဟုတ်လား။ဒါပေမဲ့ဦးဇင်းတို့အခုတန်ခိကဒါနအကြောင်းလေးနဲ့ပတ်သက်ပြီးတော့စိတ်ဝင်စားစရာလေးဆက်ပြီးတော့ပြောမယ်။အခုပြောမှာကဘာလဲဆိုတော့အင်မတန်တော်တဲ့တရားကြီးတစ်ယောက်အကြောင်းပြောပြမယ်။မြတ်စွာဘုရားလက်ထက်ကဟဋ္ဌိယွာသာတဲ့။ဆင်ယွာပေါ့လေ။တကြွေရဲ့နာမည်ကဥက္ခတဲ့။အဲ့ဒါမြတ်စွာဘုရားကယဟန်တော်တွေကိုဟောတယ်ချစ်သားတို့ဟဋ္ဌိယွာသာဥက္ခတကြွေဟာအံ့ဩဖွယ်ကောင်းတဲ့အရှက်ချစ်ချက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်လို့ဒါလေးပြောပြီးတော့မြတ်စွာဘုရားကကန္နကုဋ္ဌိထဲပြန်ကြွားသွားတာအကျေမပြောဘူးအဲ့ဒီမှာယဟန်တော်တစ်ပါးကစိတ်ဝင်စားပြီးတော့အဲ့ဒီတကကြီးအိမ်ကိုကြွသွားတာအဲ့ဒီယဟန်တော်ကကြွသွားပြီးတော့တကကြီးတဲ့မြတ်စွာဘုရားကတင့်ကိုဂုံရှစ်ပါးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်လို့ဟောတယ်တဲ့တင့်မှာဘယ်လိုဂုံတွေရှိတာတော့ငါ့ကိုပြောပြပါအဲ့ဒီတော့ဥက္ကတကြွယ်ကအရှင်ဘုရားမြတ်စွာဘုရားကတပည့်တော်မှာဂုံရှိပါးနဲ့ပြည့်စုံတယ်ဆိုတာဘာတွေကိုရည်ရွယ်ပြောတယ်တော့တပည့်တော်မသိဘူးတဲ့ဒါပေမဲ့တပည့်တော်ကိုယ်တိုင်သိတယ်တပည့်တော်ရဲ့ဂုံရှိပါးကတော့ဒီလိုရှိတယ်ဆိုပြီးတော့သူကိုယ်တိုင်ပြောပြအဲ့ဒါဘာလဲဆိုတော့တပည့်တော်ဘုရားတဲ့ဥယျာဉ်ထဲမှာတောက်ဆမူးယူပြီးတော့နေတာအဲ့ဒီအချိန်မှာပဲဥယျာဉ်ထဲမှာမြတ်စွာဘုရားကိုတပည့်တော်ပထမဆုံးဖူးရတယ်အဲ့ဒီလိုဘုရားကိုဖူးလိုက်ရတာနဲ့မြင်လိုက်ရယုံမြတ်နဲ့ခါတဲ့အမှုတွေတန့်ပြေသွားတယ်တဲ့ဘုရားကိုမြင်တာနဲ့ဘာဖြစ်သွားလဲအမှုတွေအကုန်လုံးပြေပြီးတော့ကြီးကြီးလင်းလင်းဖြစ်သွားတယ်အဲ့ဒါတပည့်တော်ရဲ့ပထမအံ့ဩဖွယ်တဲ့ဘုရားဖူးလဲရတာနဲ့နောက်ဒုတိယအံ့ဩဖွယ်ကဘာလဲဆိုတော့အဲ့ဒီလိုအမှုပြေပြီးတော့ဘုရားရှိတခါတဲ့တန့်ရောက်တရားနာလိုက်တာနဲ့သောတာပန်တခါတဲ့တန့်ဖြစ်ပြီးတော့အဲ့ဒီနေရာတွင်တပည့်တော်ဟာဗြဟ္မစရိယပြင်စမသီလကိုတပည့်တော်ဆောက်တည်လိုက်တယ်တဲ့ပြမစရိယပြင်စမသီလဆိုတာဘာပြောတာလဲဆိုတော့ငါးပါးသီလမှာကာမေတုမိစ္ဆာစာရနေရာမှာအပြမစရိယသိက္ခာပုဒ်ကိုထည့်လိုက်တာဒီလောက်ပြောရင်ဒီလူတွေသဘောပေါက်တယ်
ဒါပေမဲ့လူငယ်တွေသဘောပေါက်မှာဆိုလို့နည်းနည်းပြောမယ်ကာမေတုမိစ္ဆာစာသာဆိုတာကကိုယ်မပိုင်တဲ့ကာမမှာမှားရင်တာအပြမရှရိယသိခါဘုကိုစောင့်ထိန်တာကပိုင်တဲ့မပိုင်တဲ့ကာမနှစ်မျိုးလုံးကိုမမိဝင်တာသဘောပေါက်တယ်နော်အဲ့ဒါသူ့ရဲ့ဒုတိယအံ့ဖွယ်အဲ့ဒါနဲ့သူအိမ်ပြန်လာတယ်အိမ်လေးရောက်တော့သူ့မှာမိမလေးယောက်ရှိတယ်အဲ့ဒီမိမလေးယောက်ကိုခေါ်ပြီးတော့နှမတို့ငါကတော့ဒီလိုသိ
နေကြဒါမှမဟုတ်ဒီမြင့်အိမ်မိဘအိမ်ပြန်ကျင်နေဆိုရင်လည်းပြန်ကြဒါမှမဟုတ်ဒီမြင့်ယောက်ျားတယောက်ယောက်ကိုပေးပေးပါဆိုရင်လည်းပေးပေးမယ်ပြောကြိုက်တာအဲ့ဒီလိုပြောတော့အကြီးဆုံးတက္ကမကြီးကသူ့ကိုဘယ်ယောက်ျားကိုပေးပေးပါလို့ပြောတယ်တဲ့အောင်းဆန်ကောင်းတယ်နော်အဲ့ဒါနဲ့အဲ့ဒီဥက္ကသေကအဲ့လိုဆိုတော့အဲ့ဒီတခါကိုသွားခေါ်ကြည့်အိမ်လေးရောက်လာပြီဆိုတော့အဲ့ဒီမိမကိုလက်ဆွဲပြီးတော့ရည်သက်ချပြီးတော့တခါတည်းပြေးလိုက်တယ်လိုက်သွားဆိုအဲ့ဒီလိုလဲပြေးလိုက်တာသူ့စိတ်ထဲမှာဘာမှဖြစ်မလာဘူးတဲ့အဲ့ဒါသူ့ရဲ့တတိယမြောက်အံ့ဩဝယ်ဟုတ်ရလားအေးအဲ့နောက်သူ့ရဲ့လေးဦးမြောက်အံ့ဩဝယ်ကဘာလဲဆိုတော့သူ့အိမ်မှာရှိတဲ့ပစ္စည်းဥစ္စာတွေကိုတဲ့အဲ့ဒီနေ့ကစပြီးတော့သီလရှိတဲ့သီလဝန္တယဟန်တွေနဲ့ဘုံပစ္စည်းလို့အတူတူသုံးဆွဲပါတယ်တဲ့ငါဟာလို့သူမထားဘူးအဲ့ဒါနံပါတ်၄သူ့ရဲ့အံ့ဩဝယ်နောက်နံပါတ်၅အံ့ဩဝယ်ကဘာလဲဆိုတော့ယဟန်တော်တွေနဲ့တွေ့ပြီဆိုရင်သူရိုးရိုးသေးသေးရှစ်ခိုးတယ်တရားဟောတယ်ဆိုရင်လည်းရိုးရိုးသေးသေးနားတယ်တကယ်လို့အဲ့ဒီယဟန်တော်ကတရားမဟောဘူးဆိုရင်သူကအဲ့ဒီယဟန်တော်ကိုတရားဟောတယ်တဲ့ကဲတကာကြီးတို့လိုက်နာစေရအောင်တော့ဒါကတော့ဟုတ်လားဘုန်းကြီးတွေနဲ့တွေ့ရင်ယူသေးတယ်တရားဟောရင်တရားနာတယ်တကယ်လို့မဟောဘူးဆိုရင်သူကဟောတယ်တဲ့ဒါလည်းအခြေအနေကြည့်ပြီးတော့လုပ်ကြဟုတ်လားအေးအဲ့ဒါသူ့ရဲ့ပါလေပြင်စမမြောက်အံ့ဩဘွယ်နောက်6ခုမြောက်အံ့ဩဘွယ်ကဒီနေရာမှာပြောလို့ရင်ပဲအဲ့ဒါပါလေဆိုတော့တကြွေကအရိယာပုဂ္ဂိုလ်ဆိုတော့အိမ်မှာတန်ဃာတွေကအမြဲတမ်းကြွတယ်သူကလည်းအမြဲတမ်းလှူတယ်အဲ့ဒီလိုဘုန်းကြီးတွေတန်ဃာတွေကြွလာပြီဆိုရင်နတ်တွေကလာပြောတာတဲ့သူ့ကိုဘာပြောတော့ဆိုတော့တကြွေဘယ်ဘုန်းကြီးကတော့လုံးဝသီလမရှိဘူးအဲ့ဒါဒုသီလကြီးဟုတ်လားဘယ်ဘုန်းကြီးကတော့အရိယာဗျာဘယ်သူကတော့သောတာပန်ဘယ်သူကတော့သံဘိညာဉ်ရတယ်အကုန်ပြောတာပြောတော့သူကအဲ့ဒါလည်းမှတ်ထားဒါပေမဲ့အံ့ဩစရာကောင်းတာကအဲ့ဒီဘုန်းကြီးတွေကိုဒုသီလတွေယဟန္တာတွေသူစိတ်ထဲမှာဘာမှထူးခြားမှုမရှိဘူးတဲ့လှူတော့ဒီတိုင်းပဲကြည်ကြည်လင်လင်လှူလိုက်တာပဲတဲ့အံ့ဩစရာကောင်းတယ်နော်မသိလို့လှူလိုက်တာလားသိရနဲ့သူစိတ်ကိုတပြေးညီတယ်ထားနိုင်တာလားသိရနဲ့ထားနိုင်တာနတ်တွေကလာပြောတာတဲ့အဲ့ဒါကိုသူကဘာမှမရှိဘူးအေးစစ်စစ်ပဲအဲ့ဒါလို့ထားနိုင်တာသံဃိကဟုတ်လားဒီရှိမှရှိနေတာသံဃာလို့ပဲသူကအာယုံပြုတ်လိုက်တာဘဇူဒီဘဝရီသူ့အရှင်ကဘာသူ့ရဲ့စိတ်ဓာတ်ကဘာဘာမှမဝေဖန်ဘူးเนาะအဲ့ဒီလိုအဲ့ဒီလူရဲ့အကြီးအသေးဂုံတွေကိုဘာမှမလိုက်ဖဲနဲ့ဒါတန်ခါပဲတော်ပြီအဲ့ဒါပါလေတန်ခိကဒါနသုံးအောင်တော့ပြောမယ်เนาะခုနှစ်ခုမြောက်နဲ့ရှစ်ခုမြောက်အံ့ဘွယ်ရှိတယ်ခုနှစ်ခုမြောက်ကဘာလဲဆိုတော့အဲ့ဒီလိုပဲနတ်တွေကသူ့ကိုလာပြီးတော့ပြောတယ်တဲ့တကြွယ်မြတ်စွာဘုရားဟောထားတဲ့တရားတော်တွေဟာသက္ခာတတကယ်ကောင်းကောင်းဟောထားတာအကုန်မှန်တာကြီးပဲလို့ပြောတယ်တဲ့အဲ့ဒါလို့ပြောတော့တကြွယ်ကအဲ့ဒီနတ်ကိုပြန်ပြောတယ်အရှင်ပြောသည်ဖြစ်စီမပြောသည်ဖြစ်စီဘုရားရဲ့တရားဟာကောင်းကောင်းဟောထားတယ်ဆိုတာငါသိတယ်နတ်ပြောလို့ယုံတာမဟုတ်ဘူးပေါ့ဗျာဆိုလိုတာကအဲ့ဒီမှာသူကဗာဆက်ပြောတော့ဆိုတော့အဲ့ဒီနတ်တွေကိုအဲ့ဒီလိုလဲပြောလဲပြောပြီးရောသူ့ရဲ့စိတ်ထဲမှာငါဟာနတ်နဲ့စကားပြောရတယ်ဆိုပြီးတော့စိတ်ကြီးဝင်တဲ့သဘောစိတ်ပြောင်းလဲတဲ့သဘောတက်ကြွတဲ့သဘောသူ့မှာလုံးဝမရှိဘူးတဲ့အဲ့ဒါသူ့ရဲ့ခုနှစ်ခုမြောက်အံ့ဩဘွယ်ဟုတ်လားရှစ်ခုမြောက်အံ့ဩဘွယ်ကဘာလဲဆိုတော့အရှင်ဘုရားတဲ့ခုနယဟန်လေးကိုရှောက်နေတာနော်တပည့်တော်ကမြန်တကယ်လို့မြတ်စွာဘုရားရဲ့အရင်သေသွားတယ်ဆိုလို့ရှိရင်မြတ်စွာဘုရားကဟောဒီဥက္ကတကြွေဟာကာမဘုံကိုတခံပြန်မလာတော့မဲ့ပုဂ္ဂိုလ်လို့ပြောခဲ့မယ်ဆိုလို့ရှိရင်အဲ့ဒါအံ့ဩစရာမရှိပါဘူးတဲ့။ဘာပြုလို့လဲဆိုတော့တပည့်တော်ဟာဩရံဘာဂိယတန်ရောရှင်၅ပါးကိုပယ်ထားတဲ့အနာဂံပုဂ္ဂိုလ်ဖြစ်နေလို့ပဲတဲ့။အဲ့ဒါသူတရားတွေကတက်သွားတာသိလား။အေးအဲ့ဒါသူ့ရဲ့အံ့ဘွယ်၈ပါး။
အဲ့ဒီတော့ပိဋကပေါင်းသူတော်ကောင်းတို့အဲ့ဒီဥက္ကသကြွေကြီးတို့ရဲ့ဤကိုမှီပြီးတော့ပုဂ္ဂလိကဒါနထက်မြတ်သောတန်ခိကဒါနဖြစ်အောင်ကြိုးစားရမယ်။နောက်ထပ်ဒကာကြီးတယောက်အကြောင်းပြောပြအောင်မယ်။အဲ့ဒါကဇဘူရိကျွန်းမှာလို့စာထဲမှာတော့အဲ့လိုပဲပါတယ်။အဲ့ဒါသူကဦးဇင်းတို့စေရည်တံမဲပေါ့လေစေရည်တံမဲဆိုတာကြားတဲ့ဘုံကြီးကိုလှူလိုက်တာလေဒကာကြီးတို့သိတယ်နော်။အဲ့ဒါတန်ခိကဒါနနော်ဘယ်ဘုံကြီးလို့ရည်ရွယ်ပြီးတော့ပြင်တာမဟုတ်မဲကြတဲ့ဘုံကြီးကိုလှူလိုက်တာ။အဲ့ဒါသူကဘုန်းကြီးကြောင်းနဲ့လည်းနီးတယ်အဲ့ဒါသူ့အိမ်ကိုဘုန်းကြီးတစ်ပါးကြွလာတယ်အဲ့ဒီဘုန်းကြီးကသူဓာတ်တိအစင်းတိဘုန်းကြီးဖြစ်နေတယ်လုံးဝတီလာမရှိတဲ့ပါရာသီကကြပြီးသားဒုတိလာကြီးတည်တယ်ဒါပေမဲ့တေကျေကဖျားကိုပြုစုသလိုမျိုးပြုစုတယ်တဲ့ခြေတွေပါတွေနဲ့ခြေတော့တွေပါတွေပုတ်တက်ပြီးတော့ဘေးဆွန်တွေပါတွေကောင်းကောင်းကတ်လိုက်တယ်ဘေးကလူတွေလည်းအံ့ဩနေအဲ့ဒါနဲ့အဲ့ဆွန်ကျွေးပဲလည်းပြီးရောနေ့လေရောက်ပြီးညနေဆောင်လေးရောက်ပြီးဆိုတော့အဲ့ဒီဒုတ်တိလာကြီးကမနေ့တုန်းကသူတိလာပြီးတော့အလှခံတဲ့ဒုတ်တိလာကညနေဆောင်တော့ကျော်ရောက်လာပြီးတော့ကြောင်းပြင်ဖို့အတွက်ဆိုပြီးတော့ပေါက်တူးလာငါအဲ့ဒီတကားစီလာငါတော့တကားကလည်းအဲ့ဒီပေါက်တူးနာမှာအလုတ်တစ်ခုလုံနေတော့အဲ့ဒီဘုန်းကြီးကိုအဲ့ဒီပေါက်တူးကိုခြေတော့နဲ့ကော်ပြီးတော့ပြစ်ပေးလိုက်တယ်တဲ့အဲ့တော့ဘေးကလူတွေကနားမလဲဘူးဘလို့တော့မနေ့တုန်းကတော့ဒီဘုန်းကြီးကိုပဲဖျားပြုစုသလိုပြုစုအခုကြတော့ပေါက်ပြားကိုခြေတော့နဲ့ကော်ပြီးတော့ပေးလိုက်တာ။ဘာဖြစ်တာလဲ။အဲ့တော့အဲ့ဒီတကြွအဲ့ဒီပုဂ္ဂိုလ်ကအဲ့ဒီတကားကရှင်းပြတယ်။ငါကမနေ့တုန်းကအဲ့ဒီဘုန်းကြီးကိုပြုစုတာမဟုတ်ဘူး။ငါကတန်ခါကိုပြုစုတာလို့ပြောတယ်တဲ့။အခုငါဆက်ဆံတာကတော့တန်ခါကိုဆက်ဆံတာမဟုတ်ဘူးဒုတိယကိုဆက်ဆံတာလို့ပြောတယ်တဲ့။အဲ့ဒါကိုလည်းပဲစတော်ကြီးကရေးထားတယ်။ဦးစင်းကစုံအောင်လို့မြန်မြန်လေးပြောနေတာနော်။အဲ့တော့တရားဓမ္မပေါင်းသူတော်ကောင်းတို့သာသနာနဲ့တွေ့ကြုံတဲ့အခါမှာအသိဉာဏ်တွေရနိုင်ခွင့်ရှိတဲ့အချိန်မှာအသိဉာဏ်ကိုတက်နိုင်သမျှရအောင်စီးပူးပြီးတော့ပုဂ္ဂလိကဒါနထက်မြတ်သောတန်ခိကဒါနကိုစီးပူးနိုင်ရမယ်